အဲဗီဒီယိုရဲ့ကိစ္စကတော့အားလုံးသိကြတဲ့အတိုင်းပဲ Facebook မှာလည်းအများပြည်သူတွေကထောက်ပြတဲ့အချက်တွေပါတယ်ညာခံစားမှုတွေနဲ့ဆိုကျွန်တော်တို့လည်းပြည်သူတွေအားလုံးရဲ့ဆန္ဒနဲ့ထပ်တူပဲသွားပြီးပူးပေါင်းဝန်းရံပြတာပါဒီ Facebook တွေပေါ်မှာတွေကအမြဲပြန့်နှံ့နေတယ်ဒီမှာဆန္ဒပြမယ်နေဆိုတော့အားလုံးကတကယ်ချင်းတွေအားလုံးစုပြီးသွားကြတဲ့သဘောမနေ့ပိုင်းဆန္ဒပြတဲ့ကိစ္စနော်အဲဒီမှာအားလုံးကစီကံတော်တော်လေးကိုရှိကြပါတယ်ကျွန်တော်စီကံတရားနဲ့သွားကြတယ်ဒီသူတို့ပေးထားတဲ့စာရည်လေးအတိုင်းပဲအဲအော်ကြတယ်အဲ့ဒါပဲပြီးတော့စီကံဒီရှိမှငိန်ချမ်းဆန္ဒပြကြီးပြန်လာကြတယ်အခုတော့ဒီနေ့ကတော့ရန်ကုန်ပေါ့လေပြီးရင်တော့မန္တလေးတောင်ကြီးအဲ့လိုနေပြီးတော့အဲ့တော့တနင်္ဂနွေလို့ပြန်သွားရင်တော့ဒီအကျိုးကအများကြီးရှိလာမှာအဲဒီဟာပေါ့အမှန်အမှုမှန်အတိုင်းပေါ်စေခြင်းနဲ့ပြီးတော့အဲ့လိုထိန်ချမ်းတာတွေတက်သေးကတတိမရှိပဲမထွက်ဆိုတာတွေအဲ့ဒါတွေကိုပြည်သူတွေအားမလို့အားမဖြစ်တယ်ကျွန်တော်လည်းအဲ့လိုပဲအားမလို့အားမရဖြစ်ပါတယ်အဲဒီမှုကြီးမြန်မြန်ပေါ်ပေါက်ပြီးတော့မှမြန်မာပြည်တဲ့အေဂျင်ပြီးပြည်သူလူထုအားလုံးလည်းစိတ်နှလုံးရွှင်ပြသွားမယ်လို့ထင်ပါတယ်။အဲတခြားမျိုးတွေတော့ဝန်းရံဖို့ကကျွန်တော်တို့ကအခက်အခဲတွေရှိတာပေါ့လေဒီမှာလမ်းစရိတ်တို့နောက်မှတဲခိုးဖို့နေထိုင်ရေးတို့စားစရိတ်တို့ရှိတော့ဒီအပိုင်းလည်းကျွန်တော်တို့ဇက်ပုတ်ဆိုင်တွေအဆင်မပြေတာတွေများတဲ့အတွက်တော့အခြေအနေကိုစောင့်ကြည့်ပါအောင်။အဲဒီနေ့ကတော့ဟိုခိုင်နှင်းဝေတို့မြို့ဆန်ဒီကျော်တို့နောက်ဒေါင်းဝေတို့နော်ကီးဘုတ်ကိုရဲလေးတို့ဒါကြပါဟမ်အရန်သနာရကောင်းနေမိပါလေပါသူတို့ခြေနေရတော့ဘယ်လိုပြောရမလဲဘေးကြံ့နံ့ကြပါလေဖက်ဖက်ကအခက်ခဲတွေဖြစ်အဲ့တွေဘယ်တော့မှဇွဲမလျှော့ပါနဲ့အားမလျှော့ပါနဲ့ကျွန်တော်ပြောချင်ပါတယ်